ပညာရေးတန်ရွေ့စီစဉ်ထုတ်လွှင့်ပြီးမြဲ့ခြင်းရရှိလို့လာပါဘူးရှင်ဒီကနေ့ပညာရေးတန်ရွေ့စီစဉ်ကနေပညာရေးဒုတိယတန်းစီမံကိန်း၄ခြေဦးစီးဌာနသင်ချသင်ယူမှသင်ယူကျွမ်းကျင်တက်ဒေါင်းဥစာရေးသားတယ် Grade 3သင်ချဘာသာမှအခန်း၃အချိန်နှင့်ကြာသောအချိန်သင်ခန်းစာကိုထုတ်လွှင့်ပြီးသွားမှာဖြစ်ပါတယ် မင်္ဂလာပါမမတင်နုရေမင်္ဂလာပါနီနီရေနီနီတို့ဒီနောက်တစ်ပတ်မှာသင်ရမယ့် grade 3သင်ချအခန်း၃ချင်းနှင့်ကြာတော့ချင်းသင်ခန်းစာကိုသင်ဖို့လိုအပ်တာတွေသင်နည်းတွေသင်ထောက်ကူတွေနဲ့ပြသက်ပြီးစွေးနည်းတိုင်ပင်ရအောင်เนาะဟုတ်ကဲ့မမတင်နုရေပြောင်းလဲထားတဲ့သင်ရိုးသေးအရာရေးဆွဲထားတဲ့သင်ခန်းစာအသစ်ဖြစ်တယ်လို့ကလေးတွေကိုလက်တွေ့လုပ်ငန်းတွေလှောက်ခိုင်းရမှာဆိုတော့ခုလိုမျိုးတ okay, ွေ့တင်ပြင်ဆင်ထားရင် ကလေးတွေကိုတင်တဲ့အခါမှာလွဲကူအစဉ်ပြေပြီးတော့တင်ငန်းစာရဲ့ယူရဲချက်ကိုလဲပေါ့မြောက်အောင်တင်နိုင်မှတည်ကြရလေဆရာလန်းညွန်စာအုတ်မှာတေချာရှင်းပြထားသလိုနီနီတို့လိုဆရာမတွေကလိုအပ်တဲ့သင်ထောက်ကူတွေလုပ်ပြီးတော့သင်ကြားရမှဖြစ်တယ်နောက်ပြီးကလေးတွေရဲ့နေစဉ်ဘဝမှာပြန်အတုံးချနိုင်ဖို့အထိသင်ကြားပြသပေးလိုက်လို့ဆိုရင်နီနီတို့ပေးကျင်တဲ့အသိပညာတွေရတယ်လို့တင်ငန်းစာရဲ့ယူရဲချက်လဲပေါ့မြောက်မှတည်ကြတယ်မမတင်နုရဲ့ အောင်ဒေနီနီဆီယာလန်းညွန်ဆောင်မှာအခန်း၃ချိန်မြင့်ကြသောချိန်သင်္ကန်းဆာကိုစာသိန်းချိန်၉ချိန်ခွဲပိထားပြီးသင်္ကန်းဆာတစ်ခုလုံးရဲ့ရွေရက်ကနာယီမိနစ်ကစပြီးစက္ကန့်ထိအချိန်ဆိုင်ရာပုဆာများကိုဖြေရှင်းတက်ဖို့ဖြစ်ပါလေဒီသင်္ကန်းဆာအတွက်အခန်းလိုက်ရွေရက်ဒီကပြီးထားသောချိန်နေမှာချိန်မြင့်ကြသောချိန်ကိုတွက်ပြီးရှာတဲ့ရန်မိနစ်နဲ့စက္ကန့်တို့ဖြင့်ချိန်ဆိုင်ရာပုဆာများကိုဖြေရှင်းတက်ရန်ခရစ်နီနဲ့မြန်မာတက်ကိပားသောအပြက်ကလေးများကိုဖတ်တဲ့ရန်လိုပဲဖြစ်ပါလေ ဒါဆိုရင်နီနီတို့အချိန်နှစ်ကြာသောအချိန်သင်ငန်းစာနဲ့ပတ်သက်ပြီးတော့ဆွေးနွေးရအောင်နော်မမတင်တို့အေးဒီခမ်းမသင်ငင်မှာခလေးတွေအတွက်ယဉ်သိပြီးအတ္တိပညာတွေညာရှိရှိခဲ့တယ်။အဲ့ဒါလေးဘာလည်းဆိုရင်နိုင်နဲ့မိနစ်သုံးမိနိုင်ဘော်မှာအချိန်ကိုဖှချင်းချိန်နှစ်ချိန်ညာရှိကြာသောချိန်ကိုရှာချင်းပေးထားသောချိန်ကြီးပြီးနောက်မတိုင်းမီနိုင်ီမိနစ်တို့ကိုရှာချင်းတရက်တာချိန်ကိုမနဲ့မွန်းတဲ့မွန်းလွဲည ငံအောင်သုံးပြီးပေါပြခြင်းအစရှိတာတွေကိုခလေးတွေသိကြရဖြစ်တယ်ဒါဆိုရင်ခု grade 3မှာခလေးတွေကချိန်ညှိကြတော့ချိန်ကို나ဤစ်ဒါမှမဟုတ်나ဤမူပုံတွေမသုံးတော့ဘဲ나ဤပြမြင်းမုံတွေသုံးပြီးတော့လကောင် down line တွဲပြီးသုံးလကောင်ပေးထားတဲ့ချိန်ညှိကနိကြခြင်းကိုရှားမှာဖြစ်နေ나ဤပြမြင်းမုံကိုသုံးခြင်းအပြင်အချိန်ဟာမြင်းမြောင်ကြောင်းကဲတော့တွားနေရစွာကိုရှင်းပြရမယ်ဒါဆိုရင်နောက်သာတင်ချိန်ညှိတဲ့အတွက် ဘလို့သိရမလဲဆိုတာကိုစွန့်ရကြရအောင်နော်။ဟုတ်ပြီနီနီစားသိငိမ်တက်နဲ့နှစ်က၁၀ထဲသိရမယ်စားသိငိမ်ပဲ။နီနီစားသိငိမ်တက်နဲ့နှစ်ရဲ့ရွေချက်ကတော့ပေးထားတော့အချိန်နီမှာချင်းကိုပုံသုံးပြပြီးဖြစ်စင်းတွက်ပြပြီးဖြစ်စင်းရှာတဲ့ရံဖြစ်တယ်။အရင်ဆုံးကလေးတွေကိုကျောင်းတုံးဆောင်မှပေးထားတဲ့အစိမ်းရောင်အိကမေခွန်းတက်ကိုဖတ်ခိုင်းပြီးဘယ်လိုဖြစ်ရှာမလဲဆိုတာအရင်စဉ်းစားခိုင်းရမယ်။ကလေးလေးစီကနေကျောင်းတုံးဆောင်မှပြထားတဲ့ นายပြမြင်းဆွဲပြီးဖြစ်စေ၊ဒေါန်လိုက်တွဲပြီးဖြစ်စေပုဆာကိုဖြည့်ရှင်းရမယ်ဆိုတာကလေးတွေကိုယ်တိုင်သိလာဖို့လိုအပ်တယ်နီးဟုတ်တယ်နော်မမတင်တို့အရင်ဆုံးပုဆာကိုဖတ်ခိုင်းပြီးဘလို့နီးနဲ့ဖြည့်ရှင်းရမလဲဆိုတာကိုကလေးတွေကိုမေးမယ်လေကလေးတယောက်ချင်းစီတိုင်းကဖြည့်ရှင်းရမယ့်နည်းလမ်းကိုစဉ်းစားနိုင်ဖို့တော့လိုတယ်။ဒါပေမဲ့အとおပြူရမှာကညာပြမြင်းပုံပဲနော်မမတင်တို့ကလေးအုပ်စုတိုင်းကပုဆာတွေကိုဘယ်လိုဖြည့်ရှင်းရမလဲဆိုတာသိသွားပြီဆိုရင် ကလေးတွေကိုတိုင်းပုဆာကိုဖြည့်ရှင်းစေရမယ်။နိုင်ပြမြင်းမုံဆွဲပြီးဖြစ်စေ၊တွက်ပြဖြစ်စေ၊ကလေးတူးချင်းစီဖြည့်ရှင်းနိုင်ရမယ်။ဆရာကလည်းကလေးတွေတကယ်ဖြည့်ရှင်းနိုင်မလား။မဖြည့်ရှင်းနိုင်ဘူးလားဆိုတာတေချာစစ်ဆေးပြီးကလေးတူးချင်းစီတက်မြောက်သည်အထိတင် जा ပြေးဖို့လိုအပ်တယ်။အဓိကမေကွန်းတစ်ကိုကလေးတွေဖြည့်ရှင်းနိုင်ပြီဆိုရင်အောက်မှရှိတဲ့အပြာရောင်မေကွန်းတစ်ကပုဆာတွေကိုဆက်ပြီးဖြည့်ရှင်းခိုင်းရမယ်။စာတင်ချိန်3.4ကတော့ ရှေ့စာတင်ချိန်တွင်မှာတင် जा ထားတဲ့အတိုင်းအ धिक မေခွနှစ်ကိုကလေးတွေကိုဖတ်ခိုင်းပြီးမေခွလေးတွေမေးမယ်ကလေးတွေကပြီးနောက်အချိန်နဲ့မတိုင်မီအချိန်တွေကိုပုံတွေတုံးပြီးဖြစ်စေဒါမှမဟုတ်တွက်ပြီးဖြစ်စေအလွယ်တကူဖြေရှင်းနိုင်တယ်ဆိုတာကိုတွေ့ရလိမ့်မယ်เนาะမမတင်တို့ဟိုပြီးကောင်းသွားတာတကူကဒီညမှာကလေးတွေကသူတို့အပေါင်းနှုတ်သင်ခန်းစာတွေမှာတွက်ခဲ့တဲ့ဒေါင်းလိုက်တွင်းနဲ့ပါတွက်လို့ရတဲ့အခါကြတော့ သူတို့အတွက်ပုဆာဖြင်းရှင်းရတာကအញ្ញံဝဲကူသွားတယ်။ဟုတ်တယ်နော်မမတင်နုနောက်ထပ်တစ်ခါဆရာလန်းညွန့်စာအုပ်မှာအသေးစိတ်ရှင်းပြထားတာရှိသေးတယ်။အဲ့ဒါဘာလဲဆိုတော့အချိန်နဲ့ကြသောအချိန်ကမတူဘူးဆိုတာပဲလေ။ဆရာလန်းညွန့်စာအုပ်မှာတော့ပုံကလေးနဲ့တေသချာချာရှင်းပြပေးထားတယ်။ညီညီတို့ကဆရာလန်းညွန့်စာအုပ်ထဲကလိုပုံမျိုးကိုတေချာဆွဲပြပြီးအချိန်နဲ့ကြသောအချိန်မတူတာကိုဥပမာတွေတစ်ခုပြီးတစ်ခုပေး ဒါမှမဟုတ်ဆရာလန်းညွှန်စာအုပ်ကပုံးကိုတင်မုံးပေါ်မှာဆွဲပြီးပေချာရှင်းပြပေးဖို့လိုမယ်နော်ဟုတ်ပြီနီးရမအသိညို့နောက်ထပ်စာသင်ချိန်၅အတွက်စက်ပြီးဆွေးနွေးကြရအောင်ဒီစာသင်ချိန်ကအရင်တင်ထားပြီးခဲ့တဲ့나이မိနစ်ကနေမှတစ်ဆင့်စက္ကန့်ကိုခလေးတွေသင်ရမှာဖြစ်တယ်။ဒီ grade 3ကျောင်းတုံးဆောင်မှာစက္ကန့်ကိုမိတ်ဆက်ပေးထားပုံကအရန်တဘာဝချပြီးခလေးတွေကိုနားလည်အောင်သင်ပေးဖို့ရန်လွယ်တယ် ကလေးတွေကိုလက်တွေ့စက်ကူလေးရင်လေးတွေခောက်ခိုင်းပြီးစက်ကူလေးရေးပြန်လေးပြန်တဲ့အချိန်ကိုမှတ်ခိုင်းထားလိုက်မယ်လေအဲ့ဒီကနေမှတက်မိနစ်မပြည့်တဲ့အချိန်တက်မိနစ်အောက်ပုံနေတဲ့အချိန်ကိုစက္ကန့်လို့တတ်မှတ်ရတယ်ဆိုတာကိုသူတို့ကိုရှင်းပြလိုက်မယ်ဒီနီးလန်းကစက္ကန့်ကိုမေ့ဆက်ဖို့အတွက်အယမ်းကိုကောင်းလို့တဲ့နီးလန်းလေးတို့ခုပဲနော်စာသင်ချိန်၆ .5 ခန်းကတော့ကလေးတွေအဲ့အတွက်နေ့စဉ်ဘွားမှာလက်တွေ့တုံးချနိုင်မှာဖြစ်သလိုလက်တွေ့နားလည်ဖို့လည်းလိုအပ်တယ် ဒါဘာအကြောင်းရလဲဆိုတော့လအများနဲ့ကြက်ခရင်း냐ចောင်းမဲ့ဖြစ်တယ်ခလေးတွေကမြမစာမမြမလတွေကိုတင်ထားတဲ့အတွက်ကြောင့်အစင်လိုက်မှတ်မိနေပြီးသားဖြစ်တယ်။ဒင်းနုရုတ်တင်ချပါသားရဲ့အနေနဲ့ကကြက်ခရင်ကိုတင်ရမှာဆိုတော့လတလမရှိတဲ့လဆန်းပိုင်းလဆုတ်ပိုင်း29ရက်ရှိတော့လနဲ့30ရက်ရှိတော့လတွေမှတ်မိအောင်တေချာတင် जा ပြတတ်ပေးဖို့လုပ်တယ်။နောက်ပြီးဆရာကခလေးတွေအုပ်စုတိုင်းအတွက်ကြက်ခရင်ဂျိုပြီးပြင်ရမယ်ဒါမှလက်တွေ့ကြမယ်လေ ဟုတ်ကဲ့မမတင်တို့န िणी တို့ငငယ်တော်ကဆိုရင်ရက်စုံလားရက်မစုံလားဆိုပြီးလာပြည့်ရက်လာကြွယ်ရက်တွေကိုမှတ်သားလာခဲ့ကြတာခု grade 3ကျောင်းသားတွေကိုသင်ဖို့အတွက်လဲဆရာလဲညွှန်စာအောင်မှာလင်္ကာပုံစံမျိုးလေးတေးသေးသေးချာရေးပြထားတာကိုတွေ့ရတယ်န िणी တို့လို့ဆရာဆရာမတွေအဲ့အတွက်တေးကြတာတခုကဆရာလဲညွှန်မှာညွှန်ကြားပြသထားတဲ့အတိုင်းသင်ထောက်ကူတွေလို့ညွှန်ကြားချက်တွေအတိုင်းသင်ဒါဆိုရင်တော့ဒီသင်ခန်းစာကို တိချပေါမြောက်အောင်မြင်အောင်တင်ချနိုင်မယ့်ထင်တယ်နော်ဘူးထက်ပြီးကလေးတွေတင်ရမှာကအင်္ဂလိပ်လာတွေအเจ้าဖြစ်တယ်အရင်ဆုံးအင်္ဂလိပ်လာဆက်နနလုံးရံနံပါတ်တွေကိုကလေးတွေကိုအစင်လိုက်မှတ်မိစီမယ်ဆက်နနလုံးရံနံပါတ်တွေကိုကလေးတွေမှတ်မိပြီဆိုရင်ရက်ထည့်တဲ့အเจ้าကိုကလေးတွေကိုပြပြပေးရမယ်မမတို့ငငငယ်တွေကစုံခဲ့တဲ့လင်္ကာရီတွေနဲ့လဲကလေးတွေကိုတစ်လက်မရှိတဲ့ရက်တွေကိုမှတ်မိအောင်တင်ချပြလို့ရတယ်ရက်30မှာစက်တင်ဘာ AB ဇွန်နဲ့နိုဝင်ဘာ ကျန်တော့လာမ31 February 28ရက်နေ့မှ3ရက်တော့ February 29ဆိုပြီးတော့လဲတင်လို့ရတယ်เนาะခလေးတွေလာတွေကိုလည်းဆင်းလိုက်မှတ်မိပြီးလာတွေမှာရှိရက်တွေကိုလည်းမှတ်မိပြီးဆိုရင်ရက်ကြိန်3မြည်ရက်တွေတင်ကြကြမှာတယ်တင်ငန်းစာတခုလုံးပြီးသွားပြီဆိုရင်တော့တင်ခဲ့လာတွေကိုမေးမြန်းပြီး UI ရဲ့ချက်တွေပေါင်းညအောင်တင်ခဲ့ရဲ့လာခလေးတွေကရောတကယ်နားလဲရဲ့လာဆိုတာကိုစစ်ဆေးရမယ်เนาะဒီလိုဆိုရင်တော့ မမတို့ဆွေးနွေးတာပြေစုံလို့ထင်တယ်ဆွေးနွေးထားတဲ့အတိုင် grade 3သင်္ချာအခန်း3ချိန်ညှိကြတော့အချိန်သင်ခန်းစာကိုကောင်းကောင်းသင်နိုင်မယ်လို့လဲမျှော်လင့်နေနီဟုတ်ကဲ့မမတင်နုနီနီတို့လည်းသင်ခန်းစာအတွက်ဆွေးနွေးတာအချိန်တော်တော်ကြာသွားပြီနော်ခုလိုဆွေးနွေးနေကြတာကိုလဲမမတင်နုကိုကျေးဇူးတင်ပါတယ်နောက်သင်ခန်းစာအတွက်လဲနီနီတို့ခုလိုတိုင်ပင်ဆွေးနွေးကြရအောင်နော်နီနီတို့လဲကျေးဇူးတင်ပါတယ်နော်နောက်လဲအချိန်ရလာပြီတိုင်ပင်ဆွေးနွေးနိုင်ပါတယ် အကူထုတ်လင်းပေးခဲ့တဲ့သင်္ကန်းစာကျောင်းရလေးကိုနားထောင်ပြီး Grade 3သင်ချဘာသာရဲ့ကိုသင်ကြားနေတဲ့ဆရာဆရာမတွေအနေနဲ့သင်ကြားရင်းမှာအထောက်အကူပြုနိုင်ပါစီလို့ဆန္ဒပြုလိုက်ပါတယ်။ဒီသင်္ကန်းစာကျောင်းရလေးကိုတော့ပညာရေးတူတိဒနာစီမံကိန်းရဲ့လူစီဌာနမှာလူစီရာရှိဒေါက်တာမြောင်နှင့်ကျောင်းပြင်ပါနေတသက်တာပညာရေးဥစည်းဌာနမှာလူစီရာရှိဒေါ်လန်းစအောင်တို့ကပာဝင်းဆွနေပေးထားတာပဲဖြစ်ပါရဲ့ရှင်။